Hotel ma la te de e de go. Ti song di a ti yain na ke de Pagan River House Hotel ma manager 6 u a pa win fancy khan tha ya bi so de tadin go tin set pi twa ba me shin. Lu a tat ti song aw yain na ke de Mandalay tai nyaw u myo ne shwe si gung phaya ani shi Cherryland River House Hotel ma manager a pa win win nan 4 u ne Pagan data kan 4 u do go ညောင်အချင်းထောင်မှာဖန်ဆီးရမိထားတယ်လို့အရိုက်ခံရသူတွေရဲ့မိသားစုနဲ့နှိဆက်သူတွေကပြောပါတယ်။ဖြစ်စဉ်ကတော့ပကံဖျားဖူးလာရောက်ကြတဲ့လူငယ်အမျိုးသား9ဦးဟာနိုဝင်ဘာလ2ရက်နေ့ညပိုင်းမှာဟိုတယ်ဝင်းအတွင်းစားတောက်ကြရင် Bluetooth ပေါက်ဖြင့်တခြင်းဖွင့်နေစဉ်ဟိုတယ်ဝင်းသားများမှအတန်တိုးရန်လာပြောရာကနေအနှင်းငယ်စကားများမှုဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်လူငယ်များကအတန်တိုးပြီးခဲ့ပြီးဟိုတယ်ဝင်းထဲမှမြေကမ်းတစ်ပေးသို့နေရာပြောင်းကဆက်တောက်နေခဲ့ကြပြီးည7နာရီကျော်ကဟိုတယ်အခန်းသို့ပြန်တဲ့အချိန်မှာသူတို့ရဲ့အခန်းရှိမရောက်ခင်လူ10ဦးခန့်အနောက်မှလိုက်လာပြီးတန်တုပ်တွေနဲ့ရိုက်နှက်ခဲ့ကြတာဖြစ်တယ်လို့ရိုက်ခံရသူတဦးနဲ့နှိဆက်သူကပြောပါတယ်။9ယောက်မှ2ယောက်ကပစ္စည်းတွေသိမ်းရင်းနဲ့5ယောက်ကအခန်းပြန်တက်လာတဲ့အချိန်မှာသူတို့အခန်းရောက်ခန့်နီးမှာအနောက်ကနေလူ10ယောက်ကျော်လောက်ကဝုန်းဝုန်းဝုန်းဆိုပြီးတော့ပြေးလာပြီးတော့ဝင်ရိုက်ကြတာလို့၎င်းကဆက်လက်ပြောပြခဲ့ပါတယ်။၅ယောက်မှတယောက်ကထွက်ပြေးလိုက်လို့လွတ်သွားတယ်။နောက်က၄ယောက်ကတော့အခန်းထဲမှာပိတ်မိနေတယ်။အဲ့ဒီမှာ၂ယောက်ကိုရိုက်နေတော့တေဆုံးသူရဲ့ထန်နိုင်ကနေမရိုက်ပါနဲ့ဆိုပြီးတောင်းမှန်မှုလုပ်တဲ့အချိန်မှာအနောက်ကနေအရိုက်ခံလိုက်ရပြီးတခါတည်းမှောက်သွားခဲ့တယ်။အခန်းဝမှာသူကခေါင်းတစ်ဝက်ကိုယ်တစ်ဝက်အနေအထားနဲ့လဲသွားပြီးတော့တယောက်ကဝင်လာရင်ဘိုက်ကိုကန်သွားလိုက်။ခေါင်းကိုတယောက်ကထပ်ရိုက်သွားလိုက်နေပြီးတော့မိလဲသွားတဲ့ကလေးတယောက်ကိုဆိုရင်ခြေထောက်ကိုတွင်တွင်ကျုံအောင်ရိုက်နေကြတယ်လို့ဖြစ်စင်မှာရိုက်နှက်ခံရသူတဦးနဲ့နီးဆက်သူကပြောပြထားတာပဲဖြစ်ပါတယ်။အခုလိုရိုက်နှက်ခံရတဲ့အတွက်မောင်ရဲထက်နိုင်အသက်25နှစ်ကနိုဝင်ဘာလ6ရက်မနက်12နာရီခွဲဝင်းကျင်အချိန်မှာပဲမန္တလေးစည်းရုံကြီးမှာတည်ဆုံသွားခဲ့ပြီးနောက်ထပ်အရိုက်ခံရသူ3ဦးအနက်2ဦးမှာခြေထောက်နဲ့ဦးခေါင်းတွေမှာကျဉ်ထန်ဒဏ်ရာတွေရရှိသွားကြပြီးစိုးရိမ်ရတဲ့အနေအထားမှရှိနေတယ်လို့လည်းသိရပါဗျ။ရိုက်နှက်ခံရသူများကစီးရုံကားခေါ်ပေးဖို့တောင်းပန်ပြောဆိုခဲ့ပေမဲ့အခန်းထဲမှာပဲပိတ်ထားခံခဲ့ရပြီးမြေကမ်းမှာပစ္စည်းသိမ်းဖို့ကြံသူ၂ယောက်ရဲ့အကူအညီနဲ့စီးရုံကိုပို့ဆောင်နိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။စီးရုံကားခေါ်ပေးဖို့ပြောတော့မခေါ်နဲ့။မင်းတို့ဒီအခန်းထဲမှာပဲတေးကြဆိုပြီးတော့အပြင်ကနေထိုင်ကြည့်နေကြတယ်။မြေကမ်းမှာကြံခဲ့တဲ့ကလေး၂ယောက်ကအပေါ်တက်လာတဲ့အချိန်မှာအဲကောင်တွေပါပါတယ်လိုက်ရိုက်ဆိုပြီးအနောက်ကနေလိုက်ရိုက်တယ်လို့ပြောတယ်ဟုအရိုက်ခံရသူနဲ့နှီးဆက်သူကပြောပါတယ်သူတို့ကပတ်ပြေးရင်းနဲ့ခြုံပုတ်တစ်ခုထဲမှာတေးချလေးပုံနေကြရတယ်သူတို့ကိုဓမီးတွေနဲ့လိုက်ရှာကြပြီးမတွေ့တော့မှပြန်လှည့်သွားကြတယ်သူတို့ကနေရဲစခန်းကိုသွားအရေးပေါ်ကားတွေပါလာမှအခန်းထဲကကလေးတွေကထုတ်ခွင်ရကြပါတယ်လို့၎င်းကဆက်လက်ပြောကြခဲ့ပါတယ်ထို့အပြင်ထို့ဖြစ်စဉ်မှာဝိုင်းဝန်းရိုက်နှက်ကြသူတွေမှာစေဦးခန့်ရှိကြောင်းရိုက်နှက်ခံရသူများကသိရှိထားကြပြီးမွေမာလာ၂ရက်နေ့ညပိုင်းမှာဖမ်းဆီးခံထားရသူများမှာ9ယောက်ရှိတော့လဲလက်ရှိမှာ6ဦးဟောသာဖမ်းဆီးထားကြောင်းသိရကအရိုက်ခံရသူများမှာဝေဝါးနေကြသဖြင့်ရိုက်နှက်ကြသူများမှာ6ဦးသာဖြစ်ကြောင်းရဲစခန်းမှပြန်လည်ပြောဆိုသည်ဟုအမှုလိုက်ပါဆောင်ရွက်သူများကပြောပါတယ်အမှုကျူးလွန်သူများဟာညဦးရဲစခန်းမှအချုပ်ကျနေစဉ်အရိုက်ခံရသူမိသားစုဝင်များကိုဒူးထောက်တောင်းပန်ခဲ့ပြီးအမှုကြီးအေးပေးရန်ပြောဆိုကြကြောင်းနဲ့ရိုက်နှက်သူများရဲ့မိသားစုဝင်များကတည်ဆုံးသူမောင်ရဲထက်နိုင်ရဲ့မိသားစုဝင်များကိုစေဘုံငွေ75သိန်းပေးရန်ဆက်သွယ်ခဲ့ကြကြောင်းလည်းသိရပါတယ်။ရိုက်နှက်ခံရ၍တည်ဆုံးခဲ့သူမောင်ရဲထက်နိုင်ကိုငွေမာလာ၈ရက်နေ့မှာမိတကြိုခဲ့ကြပြီးနိုင်ရီခမ်းမအပြည့်လာရောက်သူများရှိခဲ့ကြောင်းလိုက်ပါပို့ဆောင်တဲ့သူတို့ကပြောကြားခဲ့ပါတယ်။သူကအိမ်မှာအငယ်ဆုံးလေးပါ။တချို့သူတွေကိုမန့်မှာရေးတယ်လို့မျိုးရိုင်းဆိုင်ဆဲဆိုနေတတ်တဲ့သူမျိုးလည်းမဟုတ်ပါဘူး။သူ့အလုံးနဲ့သူအတီးတကြနေတဲ့ကလေးပါ။အပေါင်းအသင်းလည်းများသလိုဒီနေ့နာရီမှလည်းခမ်းမပြေးတဲ့အထိသူ့ကိုချစ်တဲ့ခင်တဲ့သူတွေလာရောက်ခဲ့ကြတာပါလို့လိုက်ပါပို့ဆောင်သူတဦးကပြောကြားခဲ့ပါတယ်။ Cherryland River House Hotel အား TikTok နဲ့ Facebook စာမျက်နှာတွေမှာတန်မိုးသင့် Hotel အနေနဲ့လူသိများခဲ့ပြီး Hotel လမ်းညွှန် Page များခရီးသွား Page များပကံဖျားဖူးဂရုများမှာကြောညာမှုများရရှိထားတဲ့ဟိုတယ်တစ်ခုလည်းဖြစ်ပါတယ်။လက်ရှိမှာတော့၎င်းတို့ဟိုတယ် page ကိုလူမှုကွန်ရက်မှာဖြတ်ထားတာကိုလည်းတွေ့ရှိရတယ်လို့သိရပါတယ်။